ဒီစကားလေးကိုအမအောင်စပြီးတော့ကန့်လန့်နေဟိုပါလဲဟောအရင်ကတော့ပါတယ်ဘာလို့လဲဆိုတော့ဒီလိုအမေကတကယ်ရှိတယ်ဒါငါပြချင်းတယ်အတော်ပဲဖြစ်သွားတယ်ဆိုတဲ့စိတ်ပေါ့နော်ဘူရီလာပြောနေတယ်ငါမင်းကိုတားဖြစ်အသိမှမပြုတ်လားငါမလူကျင်ပဲရခဲ့တဲ့ကလေးမို့လို့ငါမင်းကိုထားခဲ့တာ အပြင်မှာတချို့တွေဆိုလို့ရှိရင်ဒီလိုအမေမျိုးအပြင်မှာမရှိပါဘူးဆိုပြီးတော့အဲတချို့မှန်နေမှာရေးထားတာတွေတွေ့တယ်အဲ့ဒါကိုအမကလည်းပြောချင်ပါတယ်တကယ်ရှိပါတယ်တကယ်ရှိလို့လည်းအမတို့ကရိုက်ဖြစ်တာပေါ့နော်မင်းအခုလိုလာပတ်သက်လို့ငါအိမ်ဆောင်ကြီးထိခိုက်မယ်ဆိုရင်ငါနေ့ကလုံးဝခွင့်လုံးမှာမဟုတ်ဘူးမဟာရဲ့အောက်မှာဆိုရင်ဘယ်သူလည်းမသိဘူးညီမလေးတယောက်ရေးထားတာအမ အဲ့လိုမျိုးသူတော်တော်အရှိန်ရေးထားတာဒီလို့အမကနေပြီးရှင်းနေသူကိုလာပြီးမပတ်သက်နဲ့ညို့ငါအဲ့လိုမျိုးငါမပတ်သက်ချင်လို့တော့မှာစွန့်ပစ်ခဲ့တာပဲဆိုတဲ့စကားလေးကသူ့ဘဝနဲ့ရန်ဟိုထပ်တူကြတာပဲတဲ့သူတို့ကလည်းအဲ့လိုမျိုးဖြစ်ခဲ့တယ်ပေါ့နော်သူ့အမေကိုသွားတွေ့ရချိန်မှာသူ့အမေကအဲ့လိုပြောခဲ့တယ်သူ့အမေကတော့အခုနောက်အိမ်တောင်နဲ့ပါပေါ့ဆိုတော့လေအဲဒီလိုပြစ်သွားခဲ့တဲ့အ
ရမယ်ဆိုရင်အမတိတ်ကောင်းမှာပဲလို့တော့တွေးမိတာပေါ့နော်။မိငါနဲ့လာပြီးလုံးဝမပတ်သက်။ငါအချောင်းလဲလုံးဝမဟာမိစင်းနေနော်။စိတ်ချစိတ်ချမိ။တမိဘွားအချောင်းဘသူမှမသိစေရဘူးလို့ကတိပေးတယ်။တတိလုံးတော့သိပါရဲ့မိရဲ့။အမဆိုအမအမေဆုံးသွားတာသိမကြသေးဘူးဒါပေမဲ့လည်းအလေးနည်းတော့ရှိပါတော့เนาะဒါပေမဲ့အမကအခုအသက်အရွယ်ဒီအမအမေကိုတန်းတားနေတော့အမအမေရဲ့မြစ်တာကိုဟိုဒီအချိန်ထိလိုချင်နေတုံးလေသိရမလားဟိုကိုရီးယားမိဘကစွန့်ပစ်သွားတာမဟုတ်သေးဘူး Broken Family အဆင်ပဲရှိသေးတယ်ဒါတော့မှဟိုကိုရီးယားစိတ်မှာကသူများတွေအမြင်မှာတော့အမတို့ကပြည့်စုံနေလို့ထင်ချင်းထင်ကြလိမ့်မယ်ဒါပေမဲ့အမတို့ရဲ့စိတ်မှာမသိစိတ်မှာတိမ်ငယ်ရတယ်တိမ်ငယ်ရတဲ့စိတ်ကလေးတွေဖြစ်တယ်ပေါ့เนาะငါမပတ်သက်ချင်ပါဘူးလို့ပြောတာ။မင်းကဘာလို့မျှော်လင့်နေ။ဟမ်လူရိပ်မိကုန်မယ်။အခုထွက်သွားပြီ။အမကတော့ဒီကားမှာတော့အမငကိုရက်လည်းမျှော်လင့်ပြီးသားပေါ့နော်။ဒါကျမဗီလင်းဆိုပြီးစပြီးတော့ကလန်နေရဒီအမေနေရတော့လုံးဝကိုမိခင်စိတ်မရှိတဲ့အမေနေရဆိုတော့ဟာပြိသက်တွေဆဲမယ်ဆိုတာလည်းကျူးသိပြီးသားပါ။အဲ့တော့ဆဲပါ။အာရပါရဒီထက်လည်းဆဲဖို့ရအများကြီးရှိပါသေးတယ်။အဲ့အတွက်ကြောင့်အားမွေးကြပါအောင်လို့ဟောအမကလည်းအမတော့အတက်နိုင်ဆုံးကိုယ်စွမ်းဉာဏ်ဆန်းရှိတဲ့တော့အမကြိုးစားထားပါတယ်ဒါပေမဲ့လည်းအမအဲ့အချိန်တော့အမလောင်ဆောက်ရိုက်ထဲကနေပြီးတော့ကျမကြီးညံ့လာတာအဲ့ဒီကျမဗီလိမာဆိုလဲအဲ့လိုကျမကြီးညံ့နေပေါ့နော်ညံ့နေတဲ့မှာပါတယ်အဲ့ကြောင့်အမရဲ့မျက်နှာကြီးတချို့ဟာရဆိုရင်အရင်တိတာလေအမတအားကိုပိန်သွားအဲ့ကားမှာဆိုရိုက်ရိုက်ရိုက်နေနေပိန်သွားလေအဲ့လိုမျိုးလေးရှိတယ်အဲ့ဒီပုံမှာလည်းဟိုမခန်နေဝေတို့ပေါ့နော်အကိုတို့ကိုရဲတို့ပေါ့နော်ကိုရဲအောင်တို့ဘာလို့ကနားလဲပေးပြီးရောအမအိုအဲ့လိုတယောက်နဲ့တယောက်ဟိုအပြန်လန်ပေါ့နော်အဲတယောက်ကောင်းဖို့အတွက်တယောက်အမြဲတမ်း support ပေးကြတယ်အဲ့အတွက်ကလည်းအမတို့လူပညာသမားတွေအတွက်ဒါအကိုတို့အမတို့ကတော့တကယ်ကိုလေးစားရတဲ့သူတွေပါပေါ့နော်အမကျေးဇူးလည်းတင်ပါတယ်လို့သူတို့တွေနဲ့ကဟိုအတွဲတွေများတာ哦သူကဟိုမိဘမြတ်တာငတ်နေတဲ့ကလေးတယောက်ပေါ့နော်ဒီလိုမိဘမြတ်တာငတ်တဲ့ကလေးတယောက်မှာဘယ်လောက်ထိခံစားရလဲဘယ်လောက်ထိကြေကွဲဝမ်းနေရလဲပေါ့နော်သူ့မှာဒီငွေကြေးပမာဏတွေဒီသူရှာထားတဲ့ပတ်စံလေးမရှိမရှိမဲ့လေးတောင်မှသူမမတ်မောပေါ့နော်မိဘမြတ်တာရမယ်ဆိုရင်သူဘလောက်ပဲကုံဝါကုံဝါဆိုတဲ့အဲ့လိုစိတ်သက်လေးရှိတဲ့ကလေးငယ်လေးပေါ့နော်အဲ့လိုမျိုးသူရဲ့ဂိုက်တာလေးอ่ะသူကတော့ဟိုပြိသက်မြစ်တာခံယူတဲ့ဂိုက်တာလေးပေါ့เนาะကျမကတော့ပြိသက်ရဲ့အစဲအခံအဆုံးအစဲအခံအဆုံးပေါ့เนาะအဲ့လိုပေါ့ခွားကအမွေပေးထားတဲ့အိမ်လေးလိုတောင်သူအတွက်ပြောလို့ရပါဘောเนาะဒီအိမ်လေးလိုတောင်မှသူမိဘအတွက်ကိုသူစွန့်လွတ်တယ်ဆိုတဲ့စိတ်ကလေးပေါ့အဲ့ဒါလေးကတကယ်ကိုပေါ့เนาะဝမ်းလဲစရာလေးပါကိုယ်တိုင်းတော့ပြန်ကြည့်ပြီးတော့အမကိုယ်တိုင်းတော့မှဒီအမရဲ့နေရာကိုတချို့ဟာလေးဆိုအမမုန်းတာလေးရှိတယ်ပေါ့เนาะမုန်းတာလေးတွေရှိသလိုအဲအခြားတစ်ဖက်မှာကြတော့လည်းဖြစ်လဲဆိုတော့အဲအမလိုအမေတွေပေါ့နော်တကယ်ဟိုတာသမီတွေကိုစွန့်ခဲ့တဲ့အမေတွေကအဲရှင်းတိထိုးကိုကြည့်ပြီးတော့ပေါ့နော်အဲဝမ်းနေစိတ်လေးကိုတာသမီတွေကိုပြန်ပြီးတော့ပေါ့နော်ငဲ့ညာစိတ်လေးဖြစ်ပြီးတော့အဲပြစ်ထားခဲ့ရင်တော့မှပြန်ရှာပြီးတော့တွေးကြဆုံညာရင်သိကောင်းမှာပဲဆိုတဲ့စိတ်လေးပေါ့နော်အမအဲ့ဒါလေးဖြစ်မိတယ်ပေါ့နော်အပြင်မှာတချို့တွေဆိုလို့ရှိရင်ဒီလိုအမေမျိုးအပြင်မှာမရှိပါဘူးဆိုပြီးတော့အဲတချို့အမတ်တွေမှာရေးထားတာတွေတွေ့တယ်အဲ့ဒါကိုအမကလည်းပြောချင်ပါတယ်တကယ်ရှိပါတယ်တကယ်ရှိလို့လည်းအမတို့ကရိုက်ဖြစ်တာပေါ့နော်ဒါတချို့အပြင်မှာဟိုရှိတဲ့ဟာလေးတွေကိုတချို့ဟာလေးဆို inspire ယူပြီးတော့ပြန်ရိုက်ထားတဲ့သဘောလေးတောင်ဖြစ်တယ်ပေါ့နော်အဲဒီဇာတ်ကားလေးကိုအမကိုစပြီးတော့ကန်လန့်နေဟိုပါလဲ
哦，现在我打完了，把路了走，第六米啊，得开始的，他往边上进的，到外边多嘞，坐的四波，喏，一路四撇的，第六哦，现在读书了些，妈不他妈，现在那边嘛嘞撇开吧嘞，现在读书人家大门开的也不喏，这车别多了，读书些，哦，我这先开的也古让别多嘞，没跟事的不喏，事的说，得开玩那些烟缸嘞，我这先开的就收了不喏，第几天去米巴也。米巴也过年的，的米大叔也过年的，现在六二的嘛咯，的六六二的可怜的也过了嘛，哦，米根啊，别多也得说的下啵，喏，阿拉里的嘛，新疆作家阿拉里写的，就说嘛，台湾嘛嘞，哦，那么不等呢，所以哦，阿拉表的下里，嘛下也阿嘛所以，不都来不得，你嘛里的要写他了嘛。阿拉哩，哎嘛哩，有拍不要哩，伊阿是唔讲就不要，过人玩那咪哩，阿拉都得到心意他啦。第六，妈哩要心里头，哪边么不得呢？你用阿么不得钱路啦嘛，顺便开阿呗，说来这卡哩啊。都不呢，伊哦，他都加阿呗，都弄话嘞，阿拉没有撇开嘞，我那都没有多对些钱嘛，都没有阿拉表给，都没有老公闹一闹那爸爸说了哩，第六，别多给嘞，没哩阿嘞，阿姑亲妈。是的，苏老先生，我大都没有变下，没有变松子骨，也没说言嘛。对讲嘛，喂，路上对面了，我喏，哦，变对家吧，变松家吧，路，第六克里的个，哦，米巴买的，第六米巴送别多的克里的个，你那不老路进来出来。喏，阿妈路上马路，阿妈姑姑姑那边耐心没表了，我喏，阿妈说阿妈没送多啦，对面家的有，那边买嘞，邻里老多是我喏，那边买。阿妈个，古阿在月底，阿妈阿没有担当哩咯，阿妈阿没有得到哦，提前的路线内容哩，对唔啦？哦，古里啊，米巴送别多啦，唔好的 ，Brogan family 生咩事哩嘞？大老妈，哦，古里啊，生妈个，都咪阿哩阿咪妈咯，哦，阿妈如果别从内路天津天涯里面，他们阿妈如果生妈，咪提生妈，对个呀嘞？对个呀嘞？生哩哩撇得啵？喏，阿早咪看因为阿妈那时候眼 close 撇得啵？阿拉哩巴拉啵？喏，咪看因为说嘞，都阿 Brogan family， 阿妈说嘞 Brogan family。ไอ้ตัวจังเดียวเนี่ยเดียวก็น่าเล่นมุชีจ่าเลยเดียวเนี่ยเดียวมาจุ้ยลงมาเนี่ยเนี่ยเราไม่ส่งจ่าเนาะมาจุ้ยพี่จ่าได้ไหมแต่ข้าแต่ข้าฟงเบี้ยวเห็นแต่ไหนไหนจ่าเลยแต่ไม่เหนื่อยสักเพียงเลยเพราะว่าเดียวเนี่ยเดียวก็โอ้บอกว่าจุ้ยจงเนี่ยเลยยันตู่เลยเออยันเพื่อนพี่จ่าเออแต่ข้าเบี้ยวพี่จ่าเออเดี๋ยวตัวยักษ์กว่าฟงแต่ถ้าลีบเนาะยักษ์กว่ามามาตัวจ่ารอตัวยักษ์ใหญ่ดาบลูเลยส่วนที่มีก็ที่ตาตมีเดียวโอ้โอเคยามเอซาโกตัวที่หลังก็ซาบมาเวตัวโหสิกายาวเนี่ยบ่เนาะสิกายาวเนี่ยดิโลว่าตะเคยสิบาเลยตะเคยสิเนาะแล้วอีสุแล้วสุแลหัวบ่แล้วญิมาลีก็บาเลยกูพโยเยญิมากูพโยเยญิมาเนาะตีซูแลป่าเนาะตรุโหยิงมะมาวะโหฉิบกองแลมีดาซูเลยไอ้มีดาซูจี้อ่ะเตียวตะမျိုးสิเตียวตะบอกสิขึ้นเนี่ยบ่เนาะอะโลเตียวตะบอกขึ้นนี่แลมีดาซูนี่แลตะเคยสิบาเลยอะเพียงมาลีโหมีบ้าใต้ပြီးတော့ဟိုအားဆိုင်ပြီးကလေးတွေကိုခဲမလုံနိုင်တဲ့အခါကျတော့အကုန်လုံးကဟိုလွတ်ထွက်ကုန်တဲ့သဘောမျိုးလေးမှာပေါ့နော်အဲဒီတီတီဆိုးဆိုလို့ရှိရင်လည်းဒီနေရာမှာဆိုရင်သူကပါလဲဆိုတော့သူကမင်းသမီးဖြစ်နေတယ်လှလပပနေနေတယ်ကို့မှာရှိတဲ့အတိုင်းအတာထက်ကိုသူကပိုလှချင်တာပိုပြီးတော့ပေါ့နော်အောင်မြင်ချင်တယ်အဲ့လိုဖြစ်နေတာတွေတအားများတဲ့အခါကျတော့လမ်းလွဲတွေရောက်ကုန်တာလေးတွေပေါ့နော်အဲ့ဒါလေးတွေပါပြထားပါတယ်ဖြစ်စရာလေးသူတို့လေအိုင်တင်နေအရန်ကြိုးစားထားတာပေါ့တယ်ဘာလို့ဆိုသူတို့နှစ်ယောက်ဆိုလည်းအရန်ဆဲခံနေရပြီအမနဲ့အတူပေါ့အပြိုင်ဆဲခံကြkiss လေးပေးရမှာလား kiss လေးပေးရမယ်ဆိုရင်တော့အမကိုဒီထက်ထက်ဆဲဖို့ပဲရှိပါတယ်လို့ပြောပြရသေးပေါ့နော်ဒီထက်ထက်ဆဲဖို့ပဲအားမွေကြပါလို့ပဲပြောချင်ပါတယ်ရှင်းလေးသူကိုဒီထက်ပို့ပြီးတော့တနာစရာကောင်းမှာပါလို့အမ application မှာ 4.0 version ကို update လုပ်ပြီးတော့ချောရရဲ့ကျမ villain ဆိုတဲ့ဇလန်တွဲလေးကိုကြည့်ပြီးဇိမ်လိုက်ပါလို့ပြောချင်ပါရှင်